မြန်မာနိုင်ငံမှာတည်ရီလင်္ကာနိုင်ငံတို့နှစ်နိုင်ငံချစ်ကြည်ရင်းနဲ့အရေးကြီးတဲ့ဗုဒ္ဓဘာသာဘာသာရေးအခမ်းအနားများမှာအသုံးပြုနိုင်မှုအတွက်ဩဂုတ်လ10ရက်နေ့ကလွှဲပြောင်းလှူဒါန်းခဲ့တဲ့ဆွေဆုံးစင်တီလေးပန်းရွှေမောင်ကို ချန်ကုန်မြို့ဘူအောင်ကျော်စိတ်ကန်းမှာတီးလင်္ကာနိုင်ငံကန်တီမြို့မှာရှိတဲ့ဗုဒ္ဓဆွေတော်တိုက်မှာထားရှိဖို့အတွက်ဒီကနေ့မနက်စောစောအချိန်မှာတဲဆောင်ထွက်ခွာသွားတဲ့တရင်ကိုတင်ပြပေးပါမယ်ရှင်ဆွေဆုံးစင်တီလေးပန်းရွှေမောင်ကိုဩဂုတ်လ10ရက်နေ့မနက်3:00အချိန်မှာရန်ကုန်တလေးဆန်ဥယျာဉ်မှာဘူအောင်ကျော်စိတ်ကန်းတို့လမ်းလျှောက်ကစိတ်ကန်းရှိတီးလင်္ကာနိုင်ငံတို့သွားရောက်မဲ့တင
Yago Pulu Binaibo, Yamanang and Matalis and Siaw in the Une, Sint in the Urule, Lipas on your bigger Abbe Pipare. General, the Dimajo, Blabara, Sing Hons in Udi and Raw, and dealing on my city. เออสิงห์สิงห์อยู่จรดีศิลปะตะบิรจินบ้าผู้ชื่ออ๋องขอนซีโลยาอ๋องจรจรหลุหลุเวไอ้สิงห์โกไกลด้วยทิ้งๆแหน่อ๋องจรเราก็เล่นจินตัวมาဖြစ်ပါတယ်ဒီခေတ်ချောက်ဖြစ်တဲ့ဒီမောပေါ်မှာတော့ကျွန်တော်တည်တာတော့ကစင်တော့ငားရဲ့နဲ့တပတ်လောက်ကြာမလို့ပြောပါတယ်အဲ့မှာဟိုရင်တော့ကျွန်တော်အခုလိုအပ်တဲ့အစာထမဆိုင်ငါပြောအကျန်စပါးကျွန်တော်ဂျုံဖွဲအားရေကိုပြည့်စုံကျွန်တော်ယူသွားပါတယ်အဲ့တော့အဲ့
ကိုတာဝန်ယူတည်ဆောင်သွားမဲ့တင်မောရဲ့အေဂျင့်မှလည်းရှင်းပြခဲ့ပါသေးတယ်။တင်မောပေါ်မှာကျတော့စင်အတွက်ဂုံပေါက်ထဲမှာထည့်ထားတဲ့အတွက်တကယ်ကိုလွတ်လွတ်လပ်လပ်နဲ့သွားလို့ရမယ်။တေချာခြီးပြီးတော့မှလမ်းခီးရာသီဥလူကိုလည်းခံနိုင်အောင်စင်ကိုလိုအပ်တဲ့ကာကွယ်မှုတွေအားလုံးကိုလုပ်ပေးသွားမှာပါ။အသက်တာဆုံးဖြစ်သွားအောင်သူတို့ဆောင်ရွက်ပေးသွားမှာပါ။တင်မောဘွားကပ္ပိနဲ့ ครูတွေအားလုံးကိုလည်းမှားထားပြီးပါပြီ။ဘုရားဘာသာနိုင်ငံချင်းပြန်လာအကူအညီမှုလုပ်တဲ့အတွက်ဒါကျွန်တော်အတွက်အရန်တံမိုးထားတယ်။ဒါကြောင့်မလို့တင်မောပိုင်ရှင်ကိုလည်းပြောတယ်။နောက်တင်မောကပ္ပိနဲ့ครูတွေကိုလည်းပြောပြီးတော့မှလမ်းတစ်ခုလုံးသူ့ကိုအေးချမ်းချမ်းလေးနဲ့တာယာရဲခီးဖြစ်အောင်အကုန်လုံးစီစဉ်ထားပြီးပါပြီ။နှစ်နိုင်ငံချစ်ကြည်တွေအတွက်တီးနေတာနိုင်ငံရှိအရေးကြီးတဲ့ဘာသာရေးအခမ်း